ချက်ကြလေးတော်တော်များများဘာလို့ France Zone နဲ့ရှုံးမှုထပ်နိုင်ရလဲ။ဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်က France Zone ထဲမှာလူလိုလားလားနေမိနေကြလို့ပါ။ချိန်ရရင်ကျွန်တော်တို့ဖြစ်ရတဲ့ main page ကကျွန်တော်တို့ကို France Zone ထဲကနေထုတ်ပေးလိုက်မယ်ဆိုတဲ့ညွှန်လင်းချက်နဲ့ပေါ့။ဒါပေမဲ့အဲ့ဒီလိုအခြေအနေမျိုးလုံးဝဖြစ်လာမှာမဟုတ်ပါဘူး။ Welcome to Brother Figure 4. ဒီနေ့ဗီဒီယိုမှာမိန်းကလေးတစ်ယောက်ရဲ့ France Zone ထဲကနေဘယ်လိုကြုံထွက်ရမလဲဆိုတဲ့အကြောင်းအရာကိုဆွေးနွေးပေးတော့မှာဖြစ်ပါတယ်။ဒီနေ့ဗီဒီယိုဟာကျွန်တော်ရင်ကားတင်ခဲ့တဲ့မိန်းကလေးတွေပါကြောင်းကျွန်တော်တို့ကို friend zone နဲ့ထည့်နေကြတာလဲဆိုတော့ဗီဒီယိုရဲ့ set ပါတယ်ပထမပိုင်းမှာမောင်မောင်ဆိုတဲ့နာမည်လွှဲထားတဲ့ကျွန်တော်တင်ခဲ့ခြင်းတယောက်သူ့ရဲ့ crush ကသူ့ကို friend zone နဲ့ထည့်လိုက်တော့ကျွန်တော်စီကိုလာပြီးကူညီတောင်းတဲ့ပုံစံမျိုးနဲ့အစာပြိုရပါတယ်ပထမဗီဒီယိုကိုတင်ပြီးတင်ပြကြခင်မှာပဲမောင်မောင်ကျွန်တော်စီကိုထည့်ရောက်လာတယ်သူ့ရေးစားရနေပြီးပြောပြီးငါ့ကို friend zone နဲ့ထည့်သွားပေးမယ်ငါသူ့ကိုမေးလို့မရခဲ့ဘူးကွာငါဘာလို့တင်လဲဆိုတာငါ့ကိုအကြံဉာဏ်လေးပေးပါဦးကျွန်တော်မောင်မောင်ကိုပြန်မေးလိုက်ရင်းသူနဲ့ line မော်ကနေစကားဆက်ပြောပြနေပြီလားအေးငါပြောပြနေသေးတယ်တော့မောင်မောင်ကပြန်ပြောတယ်အဲ့ဒါမင်းမှားကြီးမှားတာပဲမင်းသူ့ကိုအဆက်ပြရမယ်လို့ကျွန်တော်ပြောလိုက်တယ်မောင်မောင်ကပြန်ပြောတယ်ငါသူနဲ့စကားမပြောတော့ရင်သူငါ့ကိုမေးသွားမှာပေါ့တော့မောင်မောင်ငါပြောရမယ်မင်းကမျောလင်းချက်နဲ့စောင့်နေတဲ့ကောင်ပဲမင်းမျောလင်းတာတို့မျိုးဘယ်တော့မှဖြစ်လာမှာမဟုတ်ဘူးမင်းခုလိုသူနဲ့ဆက်ပြီးစကားပြောနေရင်မင်းသူနဲ့တစ်တလုံးတကယ်ချင်းနေလည်းမမိသွားရမှာမင်းအဲ့ဒီလိုမဖြစ်ချင်တာငါပြပါတယ်မင်းသူ့ရဲ့အချက်ကိုကြားချင်ရင်ငါပြောတဲ့အတိုင်းလုပ်ရမယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာတွေကမောင်မောင်ကိုအဲ့ဒီနေ့ကပြောပြလိုက်တဲ့အကြောင်းအရာတွေဖြစ်ပါတယ်မိန်းကလေးတွေဟာသူတို့လုံးဝမကြိုက်တဲ့သူဆိုရင်ပြန်ညင်းပါလေတကယ်တော့မိန်းကလေးတွေကျွန်တော်တို့ကို friend zone နဲ့ထည့်ရဆိုတာအရင်အညီအညီနဲ့ထားခြင်းလို့ပါဒါလည်းသူတို့ friend zone နဲ့ထည့်တဲ့သူကိုသူတို့လည်းတကယ်ကြိုက်ပေမယ့်အဲ့ဒီသူကကိုယ့်ကိုယ်ကိုယုံကြည်ချက်မရှိပဲအရှက်ကြောက်ကြီးတဲ့သူဖြစ်နေရင်လည်းအဲ့လိုလူမျိုးကို friend zone နဲ့ထည့်ပြီးအပြစ်ပေးလို့ရှိပါတယ်ဥပမာမောင်မောင်လိုလူမျိုးပေါ့မောင်မောင်ဟာအေးကိုချစ်ပေမယ့်သူချစ်ချောင်းကိုထုတ်မသွဲရဲ့လို့အေးဟာမောင်မောင်ကို friend zone နဲ့ထည့်ပြီးအပြစ်ပေးလိုက်တာပါအေးကိုတိုင်ကလည်းမောင်မောင်ပေါ်စိတ်ဝင်စားနေနိုင်ပါလေဒီနေ့ဗီဒီယိုမှာကိုယ့်ကို friend zone နဲ့ထည့်သွားတဲ့မိန်းကလေးတယောက်ရဲ့ friend zone နဲ့ကနေရုံးထွက်နိုင်ဖို့ချောင်ကျင်ရမယ့်အချက်တွေနဲ့လုံးဆောင်ရမယ့်အချက်တွေကိုပြောပြပေးသွားမှာပါ။ဒီကတော့ဟာသူ့ကိုလိလိရှုပါ။ကျွန်တော်တို့ယောက်ျားလေးတွေကျွန်တော်တို့ချစ်ရတဲ့မိန်းကလေးတယောက်ရဲ့ friend zone တွေကနေရုံးမထွက်နိုင်ရခြင်းရဲ့အဓိကအကြောင်းရင်းဟာသူကျွန်တော်တို့ကို friend zone တွေထည့်လိုက်ပြီးတော့ချိန်ချိန်မှာသူ့ဘက်ကကျွန်တော်တို့ကို friend zone တွေကနေထုတ်ပြီးသူ့ရဲ့နှလုံးသားကိုပေးလိုက်မယ်လို့ညွှန်လင်းနေလို့ပါ။အဲ့ဒီလိုညွှန်လင်းချက်ကြီးနဲ့အသက်ရှင်ပြီးသူ့ကိုဖုန်းနဲ့ပဲဖြစ်ဖြစ် line မော်ကနေဖြစ်ဖြစ်ဆက်ပြီး view site ပေးနေမိကြတယ်။ကျွန်တော်ရှင်းမှပြောခဲ့သလိုကျွန်တော်တို့အဲ့ဒီလိုသူ့ကို view site ပေးပြီးစောင့်နေကြုံနဲ့သူ့ရဲ့အချက်ကိုရအောင်ဟုတ်ပါဘူး။ကိုယ့်ကို friend zone တွေထည့်သွားတဲ့မိန်းကလေးတယောက်ရဲ့နှလုံးသားတစ်ကောင်းပေါ်ဆီရှောက်ဖို့ကိုရှိမှရှိနေတောင်တန်းနေရလမ်းကိုရှောက်ရုံနဲ့မရပါဘူးသူတို့ကလမ်းနောက်ပြန်ရှောက်ရပါမယ်လမ်းနောက်ပြန်ရှောက်ခိုင်းတယ်ဆိုတာကျွန်တော်တို့သူတို့ကိုပေးရတဲ့ queue size မှုတွေကိုပြန်ရုံသိမ်းခိုင်းတာပါသူ့ကိုကိုဘက်ကစပြီးစာလုံးဝမပို့ပါနဲ့သူ့ဘက်ကစာစားပို့လိုက်ရင်လည်းသူ့ရဲ့စာတွေကိုတည်တည်ရှုပါသူ့ရဲ့ Facebook post တွေကိုတည်တည်ရှုပါပို့ပါတွေလုံးနေလဲဆိုတာသူ့ကိုအသိနခံပါနဲ့ Facebook မှာလည်းသူ့ကိုရှည်ရွယ်တဲ့ post တွေမတင်ပါနဲ့ကျွန်တော်တို့ဘော်သူစိတ်ပြန်မလဲလားမချင်းကိုအောင်ရပါမယ်ကိုအောင်ရုံနဲ့လည်းမပြီးသေးပါဘူးကိုအောင်မီတိုက်ချင်းရပါမယ်တန်းကျင်နေဆိုတာအာသာဖြေခိုင်းတာမဟုတ်ပါဘူးတန်းကျင်ခိုင်းနေဆိုတာကိုယ့်ရဲ့ version ကို upgrade ဖြစ်နိုင်တာပါမိန်းကလေးတွေကအာယုံစိုက်ခံရမှုကြီး view စိုက်ခံရမှုတွေကိုနှစ်သက်ပါတယ်သူတို့ကသူတို့ friend zone နဲ့ထည့်လိုက်တဲ့ယောက်ျားတယောက်စီကနေပါအာယုံစိုက်ခံရမှုတွေ view စိုက်ခံရမှုတွေကိုလိုချင်ပါတယ်ကျွန်တော်တို့ကသူတို့လိုချင်တဲ့အာယုံစိုက်ခံခြင်းမှုတွေ view စိုက်ခံခြင်းမှုတွေကို friend zone နဲ့ရှောက်ပြီးတာတော့သူတို့ကိုပေးနေမှာဆိုရင် friend zone နဲ့အထည့်ခံရတော့ကျင်တဲ့သဘောတူကြောင်ပြရကြနေပါတယ်ကျွန်တော်တို့ကသူတို့ရဲ့အချက်ကိုသာလိုချင်တဲ့ဒီတွေဆိုတာပြသဖို့သူတို့ရဲ့ friend zone နဲ့မှာမနေဘဲသူတို့ကိုလိလိရှုဖို့လိုပါတယ်ဖုန်းနဲ့ပဲဖြစ်ဖြစ် message နဲ့ပဲဖြစ်ဖြစ်သူတို့ကကိုယ့်ဘက်ကစပြီးအဆက်အသွယ်မလုပ်ဖို့လိုပါတယ်။ Matthew based Marsen ကျွန်တော်တို့တိစောက်ပါကျွန်တော်တို့ကသူ့ကိုလိလူရှူထားတဲ့ချိန်မှာအလကားမနေတင်ပါဘူး။ဂိမ်းနေစော့ရုပ်ရှင်တွေကြည့်ပြီးအချိန်ဖြုံးနေတင်ပါဘူး။ကိုယ့်ရဲ့ယုံကြည်မှုကိုတိစောက်ဖို့နဲ့ဆက်ဆောင်မှုကိုမြင့်တင်ဖို့အတွက်အားစားလုပ်ရပါမယ်။ဂျင်မင်ကစားဖို့အချိန်ရှိရဆိုရင်၄၀ရာဂျင်တစ်ခုကို join ပါ။အချိန်မရဘူးဆိုရင်လည်းအိမ်မှာ body weight exercise တွေလုပ်နိုင်ပါတယ်။ကိုယ့်ရဲ့ခန္ဓာကိုယ်မှာကြည်တာတဲ့ပြောင်းလဲမှုတွေရှိလာပြီဆိုရင်မိုင်းလေးပါတင်ပါ။သူ့ကိုယ့်ကိုဆုံးရှုံးရမှာကြောက်လာနိုင်တယ်လို့တခြားမိန်းကလေးတစ်ယောက်ရဲ့လက်ထဲပါသွားမှာသူစိုးရိမ်လာပါလေ။Matri land news case ကျွန်တော်တို့ကကိုယ့်ရဲ့ခန္ဓာကိုယ်ကိုတိစောက်နေုံနဲ့သူ့ကိုယ့်အပေါ်စိတ်ပါလိုက်အောင်လုပ်နိုင်မှာမဟုတ်ပါဘူးကိုသူ့ကိုလိလူရှူထားတဲ့အချိန်ကိတခုခုကိုလေ့လာနေရပါမယ်အလေးချိန်ဆုံး skill ကတော့စကားပြောခြင်းပါကျွန်တော်တို့ယောက်ျားလေးတွေဟာရှင်းကားတဲ့အချက်ကြောက်ကြီးလာကြပြီမိန်းကလေးတယောက်ရှိမှကိုယ့်ကိုယ်ကိုယုံကြည်ချက်ရှိရှိနဲ့ပိုပြောခြင်းတဲ့စကားလုံးတွေကိုအချင်းချင်းစုံပြောနိုင်ဖို့အခက်အခဲတွေရှိလာကြပါတယ်ကိုယ့်ရဲ့မိခင်ပါတဲ့စကားကိုပဲရှင်းလင်းပြတ်သားစွာပြောနိုင်ဖို့လေ့ကျင့်ရပါမယ်အိမ်မှာဘူးမှမရှိတဲ့အချိန်မှာမှန်တယ်မှကြည့်ပြီးစကားပြောလေ့ကျင့်တယ်ပါစကားလုံးတွေကိုလုံးထွေးပြီးဘာကိုပြောချင်လို့ပြောချင်မှမသိရဲ။ယောက်ျားလေးတွေကိုမင်းကလေးတွေစိတ်ဝင်စားပါဘူး။မင်းကလေးတွေနဲ့စကားပြောတဲ့အခါစကားချစ်တာတို့စကားလုံးတွေလုံးထွေးတာတို့ဆိုတာကိုယ့်ကိုယ်ကိုယုံကြည်ချက်မရှိနေတဲ့ဒါရဲ့သက်ဆိုင်နေပါလေ။အဲဒါကြောင့်ကိုယ်သဘောကျတဲ့မင်းကလေးတယောက်ရှိမှာကိုယ့်ကိုယ်ကိုယုံကြည်ချက်ရှိရှိစကားပြောနိုင်ဖို့ကျွန်တော်တို့ပြန်မစကားပြောပြီးကြည့်ရပါမယ်။စကားပြောစွမ်းရည်ဟာလည်းမင်းကလေးတွေနဲ့ပတ်သက်လာရင်အရေးကြီးပြီး legend နဲ့လည်းစွမ်းရည်တကူဆိုတာကျွန်တော်တို့မီးလုံးနေခဲ့ကြရပါ။ခေတာတီးတာတို့ထပ်ပုံရိုက်တာတို့ကလည်းမင်းကလေးတွေကိုကျွေးစေဆိုင်တဲ့အရေးချင်းတွေလို့ပြောလို့ရနိုင်ပါလေ။ကျွန်တော်တို့ကအရေးချင်းတဲ့တွေကိုလေ့လာခြင်းဖြင့်သူရွေးချယ်တဲ့နဲ့ဒီတော့ဖြစ်ကြောင်းကိုတက်တက်ပြဖို့လိုပါတယ် base more money သင်္ခါရပိုစူးစားပြီးပတ်စံပိုရှာနိုင်အောင်စူးစားရပါမယ်ကိုလေးလာတဲ့ scale တွေကိုအသုံးချပြီးကိုရဲ့ဝင်ငွေကိုတစ်ဖက်တစ်လမ်းကနေတိုးတက်အောင်ကြံစည်ပေးပါတယ်ဥပမာ YouTube channel ရဲ့ထောင်တာမျိုးကိုကျွန်တော်အကြံပေးချင်ပါတယ်ကိုရဲ့ video တွေကိုသူဝင်ကြည့်မိတဲ့အခါအရင်အလုပ်စူးစားလာတယ်ကျွန်တော်တို့ရဲ့ပုံရိပ်နဲ့အတန်ကိုသူမြင်ရောင်လာတဲ့အခါ
သူကျွန်တော်တို့ကို friend zone နဲ့ထည့်လိုက်တာသူမှားသွားပြီလားဆိုပြီးသူ့ကိုယ်သူမိန်းကုံးနဲ့တန်ထုံနေပြီပါနေတယ် I'm out with your girlfriend and post is online ကိုရဲ့အလုပ်တဲကလောက်ပွန်ကိုင်းမန်မိန်းကလေးတွေနဲ့ဖြစ်ဖြစ်ငွေချင်းမိန်းကလေးတွေနဲ့ဖြစ်ဖြစ်ပြီလာတွေ့ပါပြီးရင်တမုံကြပြီးဒိုင်းမော်တင်ပါတော်တော်ချင်းဆိုတာမိန်းကလေးတယောက်ရဲ့ကိုယ့်ပေါ်ဆက်ဆောင်မှုကိုမြင့်တက်စေပါတယ်ကျွန်တော်ပေါ်မှာပြောခဲ့တဲ့အစင်းတွေကိုလည်းလုပ်ခင်မယ်အခုတော့တခြားမိန်းကလေးတွေနဲ့တွဲရိုက်ထားတဲ့ကျွန်တော်တို့ပုံကိုသူတွေ့လိုက်ကြမယ်ဆိုရင်သူ့အနေနဲ့လွတ်တဲ့ငါးကြီးနေဆိုခံစားနေရပါလိမ့်မယ်ကိုဟာသူ့ပေါ်စိတ်ဝင်စားတော့ဘူးဆိုတာပြတ်သားဖို့လိုပါတယ်အဲ့ဒီခါမှာအရှင်ကသူရရှိခဲ့တဲ့ကျွန်တော်တို့စီကယူဆိုင်မှုတွေကိုသူပြန်ပြီးတောင်းတလာပါလိမ့်မယ်။ခဏကိုယ်လည်းနားလာမယ်။စကေးအစ်စ်တွေနဲ့တက်မြောက်လာတဲ့သူ့ကိုအရှင်ကသဘောကျမှုတွေလူတယောက်ကိုသူဆုံးရှုံးရမှာ။နှမျောတသဖြစ်လာပါလိမ့်မယ်။ဘလိုနည်းနဲ့ကျွန်တော်ပြောတဲ့အချက်တွေကိုလိုက်လုပ်ကြည့်ပါ။ဘလိုချစ်တဲ့မိန်းကလေးစီကအချက်ကိုပြန်မရရင်တော့အနည်းဆုံးတော့ဘလိုအရှုံးမရှိပါဘူး။ As a whole of what the date ဒီစကနောက်ဆုံးအဆင့်မှာဘလိုနည်းနဲ့ကျွန်တော်ပုံမှန်ပြောခဲ့တဲ့အဆင့်တွေကိုလုပ်ခဲ့မယ်ဆိုရင်သူ့ဘက်ကဘလိုတော့ပျံပြီးစိတ်ပြန်နေလာမယ်ဆိုတာသိကြတော့ပါပဲ။အဲ့ဒီခါစကားမပြောပြတာကြာပြီနော်။ဘာလို့လုံနေတာလဲ။စသဖြင့်သူ့ဘက်ကစပြီးဆက်သွယ်လာပါလိမ့်မယ်။သူအရင်လိုဆက်သွယ်လာတဲ့အခါကျွန်တော်တို့အနေနဲ့အရှင်တစ်ပေါက်လိုအခြေဆက်ဆွဲမနေတော့ဘဲသူ့ကိုပြင်မာတွေ့ကိုချင်းရပါမယ်။သူ့ဘက်ကလည်းလက်ခံပါလိမ့်မယ်။သူစီကမြေစိမ့်ပြရင်သူ့ရဲ့အချက်ကိုရအောင်ပို့80ရာခိုင်နှုန်းလောက်သေချာသွားပြီလို့ပြောလို့ရမယ်။ကျန်တဲ့20ရာခိုင်နှုန်းကတော့ Pro ရဲ့အလုပ်ရှားမှုကိုပဲမူတည်လိုက်မယ်။နောက်ဆုံး Pro အနေနဲ့ Friend Zone ထဲကနေဘယ်လိုဂျုံထွက်ရမလဲဆိုတာသိလောက်ပြီလို့ထင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုကြောင့်အတွင်းမြင်တစ်ခုခုကြားခဲ့လို့ဆိုရင် Like Share and Subscribe လုပ်ပေးခဲ့ပါဦး။အားလုံးကို Friend Zone ထဲကနေဂျုံထွက်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။